နိုင်ငံတော်သမရဦးသိန်းစိန်စနီဒေါ်ခင်ငယ်ဝင်းနဲ့မိသားစုတို့အားခရစ်တော်မွေးနေ့အကျိုးမြန်မာနိုင်ငံခရစ်ယာန်ကောင်စီမှအမှုဆောင်တွေ့ရမှုနဲ့တိုင်းဒေသလူငယ်များပါဝင်တဲ့ငြိမ်းချမ်းရေးအတွက်ခရစ်ယာန်လူငယ်များဓမ္မတေးဘွဲကဒီနေ့ဒီဇင်ဘာလ24ရက်ညနေ6နာရီကနိုင်ငံတော်သမရအိမ်တော်မှာလာရောက်ကောင်းချီးပေးဆုတောင်းကြပါတယ်စုတောင်းပွဲမှာဥဖေစင်အောင်နဲ့ဥလင်းထက်တို့ဦးဆောင်တဲ့တိုင်းသားလူငယ်များပါဝင်တဲ့ငြိမ်းချမ်းရေးအတွက်ခရီးရန်လူငယ်များဓမ္မတေးဖွဲ့ကဓမ္မတေးသချင်းများတည်ဆုပ်ပြီးပြည်တော်စုသမရမြန်မာနိုင်ငံတော်နဲ့နိုင်ငံတော်သမရတို့အတွက်မေတ္တာပို့စုတောင်းကောင်းချီးပေးကြပါတယ်မြန်မာနိုင်ငံခရီးရန်ကောင်စီမှအမှုဆောင်တွေ့ရမှုသိခါတော်ရဆရာဦးစောဒိုးဒူဝါကနိုင်ငံတော်သမ္မတဇနီးနဲ့မိသားစုတို့အတွက်မေတ္တာပို့ဆုတောင်းကောင်းချီးပေးကြပါတယ်ဒီနောက်နိုင်ငံတော်သမရဇနီးနဲ့မိသားစုတို့အားဓမ္မတေးဖွဲ့မှကလေးငယ်တဦးကခရစ်မတ်လက်ဆောင်ပစ္စည်းပေးအပ်ပါတယ်
Rinau, Nangano Tamara, Sanine, Midasuruga, Ninja Yetwa, Korean Lungamia, Tamati Puea, Jinini no Saka, Amadia Lesson PCPAP, Supon Tapon Yajavare Kamyang.